Piang the Lotto Gozabu Committee, CRPH. Mudan Yu Soya and Eugene. Pidukaway, Tamro, PDF Tone, Patamu Mishi Chow. Sikong Sima, Lama Yeto Tare, Mudan Democracy, Puacho, and every party Gozabu Lotto Mat Ye Twe. Theatre say, Winchin, Shirelo, and Ediga Puzu Tare, Sene Ya, Tiabare. CRPH and UG PDF tone and Mapata John Sikong Sima Lama Yeto Tadure. Magweta Eari Dine, Mombinega, and a reloto of Matti Amyazon Pippi. Sin Dija Shibi met let alone Maro, a Tese Topiamo, Machi de Bulo. Mima Polore and a reyet party gone on to got Mimanongo Piovare. Natana say, you got Puema, Soya Puena, Tatan, Jolombi, Nayagare, and a reparty ha. The Nangalon Dine Dine, Lotto of Matt Suzuban, Guyana say, Nayagara Jow. A good lament told her ye to her, Yagano, Apin, Sunday Yagano, can't she bear it? Leshi Tolay long as any mamma bow in John, and I think seconds see my lament ye told her, and a reamatrina, but the loo. Beyond the little goes up you committee, see our PH, a dream who appointment, Utominga, Gulu, Piovare. Show the little goes lady. Lament ye told Nira, but a crew, a minded, you got him see a poor joke, a lamb will show me over, you go when a people do. ကိုကလေးဘီဘီပြေပြီးတော့မှာပြူစာနာမလေးစားပဲနဲ့စကားစားရဲ့ပြင်းနေတဲ့တန်ကိုမခန်နိုင်လို့ပဲဖြစ်ဖြစ်ကိုအကျိုးစီးပွားအတွက်ပဲဖြစ်ဖြစ်လက်ခတ်ရေးထိုးတာကတော့ဒါမလုပ်တဲ့အရာပဲဗျပြည်သူတွေပြေးတာတဲ့မန်ဒိတ်ကိုမလေးစားပဲနဲ့စကားစားနဲ့စိုက်ထိုးနေမကောက်ဘူးနော်ပြည်သူတွေပြေးတာတဲ့မက်ဆန်နာကိုမလေးစားတဲ့အပြင်စကားစားရဲ့ စစ်ကောင်စီဟာစီအာပီအက်အန်ယူဂျီတို့ကိုမတရားအသိမ်းဖြစ်ကြေညာထားတာကြောင့်အဲ့ဒီအဖွဲ့တွေနဲ့မပတ်သက်ကြောင်းလွတ်တော်အမတ်တွေလက်မှတ်ထိုးကြဖို့စစ်ကောင်စီလက်အောက်ခံပြည်ထောင်စုဝန်ကြီးဌာနကမေလ20ရက်နေ့ကစာထုတ်ပြီးကြေညာခဲ့ပါတယ်။အန်အယ်ဒီပါတီဘက်ကတော့စစ်ကောင်စီကသာတရားမဝင်အကြမ်းဖက်အဖွဲ့အစည်းဖြစ်တာကြောင့် ဖိယားပေးချင်းချောက်ပြီးခံဝန်ဂရီလက်မှတ်ရေးထိုးခိုင်းတာဟာလုံးဝလက်မှတ်ထိုးစရာမလိုကြောင်းဂျွန်လ10ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အဲ့ဒီလိုထုတ်ပြန်တဲ့ကြားကနေစစ်ကောင်စီစီမှာလက်မှတ်ရေးထိုးထားတဲ့ပါတီကိုစားပြုလွတ်တော်အမတ်တရားကျော်ရှိနေကြောင်းအန်အယ်ဒီကစာရင်းပြုစုထားတာပါ။အဲ့ဒီထဲမှာမကွေးတိုင်းက71ဦး၊အေရီတိုင်းက3ဦးနဲ့ရန်ကုန်တိုင်းက2ဦးလက်မှတ်ထိုးထားတာကိုတော့
ရွေးကောက်ပွဲမှာ NLD ကိုစားပြုအနိုင်ရထားတဲ့အသက်82နှစ်အရွယ်ဦးစိန်လွင်ကတော့သူ့အနေနဲ့ NUG CRPH တို့နဲ့ပတ်သက်မှုမရှိကြောင်းရေးသားထားတဲ့ခံဝင်ချက်ကိုကြုံပြောမျိုးနဲ့စစ်ကောင်စီအဖွဲ့ဝင်တွေရှင်းမောက်မှာလက်မှတ်ထိုးထားတယ်လို့မြန်မာနောင်ကခုလိုပြောပါဗျာ။ရေးသားတဲ့အကြောင်းအရာကတော့ကျွန်တော်တို့သူ့တို့နဲ့လုံမြောက်ပတ်သက်တာတွေမရှိဘူးဆိုတဲ့အကြောင်းကိုစာပါရေးထားတယ်လေ။ကျွန်တော်တို့ဘာတာဝန်မှမပေးဘူးဆိုတဲ့အကြောင်းပေါ့နော်။အဲ့ဒါလေးကိုဖတ်ပြပြီးတော့ကျွန်တော်တို့လက်မှတ်ထိုးရတာပါ။ကျွန်တော်တို့မြို့နယ်အနေထားပြောရရင်စစ်ကောင်စီကိုဘလို့လာတဲ့လူတွေကတော့ရှိကြပန်းတယ်။ဟုတ်တော့ကျွန်တော်တို့ဓာတ်ရည်မှုရှိတာကတော့ကျွန်တော်တို့မလျှောက်ဘူးပေါ့နော်။ဟိုလျှောက်ရင်တစ်ဖက်ကလည်းလျှောက်မှာ။ကျွန်တော်တို့ညင်နေရင်သူတို့လည်းညင်နေ။အဲ့ဒီသဘောလေးတော့ရှိတယ်။တဦးနဲ့တဦးဓာတ်ရည်မှုလည်းရှိတယ်။နောက်တစ်ခုကကိုပြုတ်ကိုရွာတဲ့တို့တဲ့ရတို့တဲ့ကြောင်းနေလေဟိုပိတ်သွားပါစိုးတယ်ပေါ့နော်ဒါပေမဲ့လူငယ်တွေဒီသားတွေကတော့သူတို့ကတော့စိတ်ကြက်ကြက်တော့ရှိတယ်ဟိုပြောရရင်ချစ်ချင်ရာတိုင်းတော့စိတ်ကြက်တွေကတော့ပြင်းထန်တယ်တို့တို့လူကြီးပိုင်းနေနေလည်းထိမ့်သိမ့်ပြီးတော့ပဲဒါနဲ့ဖြောင်းမြတ်နေရတဲ့ဘောတော့ရှိကျုံပြောင်မျိုးနဲ့မဲဆန္ဒနဲ့အမတ်နစ်ကတိုင်းလွတ်တော်အမတ်ဦးမျိုးတန်ကတော့မျိုးနဲ့စစ်ကောင်စီအဖွဲ့ဝင်၅ဦးရှိမှကိုယ်တိုင်လက်မှတ်ရေးထိုးထားကြောင်းအတည်ပြုပေမဲ့သူဘာကြောင့်လက်မှတ်ရေးထိုးရတယ်ဆိုတာကိုတော့သတင်းမှမဖော်ပြဖို့မြစ်တမ်းရပ်ခံခဲ့ပါဗျ။ကျုံပြော်မျိုးနဲ့ပြည်သူ့လွတ်တော်အမတ်ဦးစိုးအောင်နိုင်အတွက်ကိုတော့လက်မှတ်ထိုးခြင်းမှာခရီးလွန်နေတာကြောင့်သူ့ရဲ့ဇနီးဖြစ်သူကတာဝန်ယူပြီးလက်မှတ်ထိုးခဲ့တယ်လို့သိရပါဗျ။ဒီစစ်ဒီစစ်ဒီစစ်တွေ၃နေပါလေ။ရွေးကောက်ပွဲမဲဆင်းအကြောင်းပြအာဏာသိမ်းပြီးဖမ်းဆီးနှိပ်စက်တပ်ဖြတ်မှုတွေကျူးလွန်နေတဲ့စစ်ကောင်စီအုပ်ချုပ်မှုအောက်မှာဦးစိန်လွင်တို့အတွက်ရွေးချယ်စရာအများကြီးမရှိပဲလုံးုံတဲ့နေရာကိုတင်းရှောင်တာလာဖန်းတာကိုအင်အားနဲ့စောင့်ဆိုင်းနေတာဒါမှမဟုတ်စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်တဲ့နီလန်သုံးခုသာရှိပါတယ်။ဦးစိန်လွင်နဲ့တချို့သောလွတ်တော်အမတ်တွေကနောက်ဆုံးနီလန်ကိုရွေးချယ်လိုက်တာကြောင့်အများစုဟာစစ်ကောင်စီတပ်သားတွေရဲ့အနေရကကင်းလွတ်ပေမဲ့ရှုံချပစ်တင်ခံရမှုတွေရင်ဆိုင်နေကြရပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီသဘောကျလက်မှတ်ထိုးထားတိုင်းလုံးုံရေးအတွက်စိတ်ချရတဲ့အခြေအနေမှာရှိမနေပါဘူး။
khăn ông lắm mà thua tha được tụi úp chết đẻ mà quế tai sẽ lên mấy sao này anh mang đi cả tai lót cho anh mà út đã khai ngủ sát đêm mà là trời mà sẽ còn gì cả phan gì cái bà đấy sẽ còn gì mà lắm mà thua rồi anh mang trời này bắt đầu luôn mà quế tai sẽ lên nhiều này cả anh đi party lâu mu giọng tụi úp biểu ra cả ông ta đã khai nhìn đó là con gì vậy mà chỉ nào mua vậy chỉ nào anh mang đi cái quế đó chỉ nào lúc đi lúc này xe này mà mang mang gì bị rồi chú lúc này mà khó nào thì sẽ tìm nhau lại cả bọn nhé ဒီလိုသိကောင်းပြီးစီမှာလက်မှတ်ထိုးလိုက်တဲ့အကြောင်းလူမျိုးပြလို့လက်မှတ်ထိုးလိုက်တဲ့ခါကျတော့ပါတီကိုလည်းတိစ္ဆာဖောက်ရအောင်ရောက်တယ်လို့မြင်မိတယ်။နော်ဒီပြည်သူလူထုကိုလည်းပြည်တဲ့ဆန္ဒမဲဟုတ်လည်းတိစ္ဆာဖောက်ရအောင်ရတယ်လို့တိစ္ဆာဖောက်ကြရတယ်လို့ကျွန်တော်တို့ကတော့ဒီလိုပဲဟိုတုံးကမြင်မိတယ်။အကြောင်းကပြမှာပေါ့ဗျာ။အမိသားစုအကြောင်းကျမ်းမာရေးအကြောင်းဒါတော့စင်ကြရတော့ကျွန
ကျွန်တော်တို့ကတော့အများစုကတော့အနိုင်ရခဲ့တဲ့ NLD ပါတီနဲ့ဒုတိယအများဆုံးအနိုင်ရခဲ့တဲ့စစ်တပ်ရဲ့ကြောတော်နောက်ခံပြည်ခိုင်ဖြိုးပါတီပြီးရင်တတိယအများဆုံးအနိုင်ရခဲ့တဲ့ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် ထိုးခိုင်းနေတဲ့အတိုင်းပဲကျွန်တော်လူကြီးရတယ်ထိုးကျင်တဲ့လူမှာထိုးတယ်မထိုးတဲ့လူကများပါသူကိုယ်နိုင်ကဒီရွေးချယ်ခံရတဲ့စတော့ပူးကြလေဒီကိုစတော့ပူးကြလေအဖြစ်ရုပ်သိမ်းပြီးသားဖြစ်တယ်အဲ့ဒီရုပ်သိမ်းသားပြီးသားဖြစ်တဲ့လူတွေကိုဘာဖြစ်လို့ အနရီလွတ်တော်အမတ်တွေကိုလည်းတော်လိုင်းမှာမပါဝင်ဖို့တားမြစ်ထားတာမျိုးမရှိဘူးလို့ဆိုင်းလိုက်ကပြောပါတယ်ဆရာနာသိန်းနဲ့ဖေဖော်ဝါရီတရနေ့ကစလို့အနရီပါတီဝင်တွေလွတ်တော်အမတ်တွေကအစပါတီထိပ်ပိုင်ခေါင်းဆောင်တွေအထိပုံမှန်မျိုးစုံတက်ပြီးဖန်တီတရားဆွဲဆိုခံထားရပါတယ်ပြောရေးဆိုခွင့်ရှိသူမဟုတ်တဲ့အတွက်အမိမဖော်လို့တဲ့အနရီဘိုလုံးမှုဆောင်တူပြောတာကတော့လက်ရှိမှာပါတီဝင်400ဝန်းကျင
ဒီလိုအနေနဲ့မဆုံးဖြတ်ရသေးပေမဲ့ပြည်သူကိုတစ္ဆာဖောင်းရင်တော့အပြင်းထန်ဆုံးအဖြစ်ပေးခြင်းကိုခံရမယ်ဆိုတာလက်မှတ်ထိုးတဲ့အမှတ်တွေကိုယ်တိုင်သိပြီးသားဖြစ်တယ်လို့အန်အဒီကောင်းဆောင်တူကပြောပါတယ်ခင်ဗျာ